ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ဒီလက်ရှိအစိုးရလက်ထက်မှာဆိုရင်စီမံကိန်းတွေပေါ့ငွေကြေးသုံးစွဲမှုဒီဗက်မြားရေးနဲ့လုပ်ငန်းလက်ကျန်နေပါရေးဒါတွေနဲ့ပတ်သက်ပြီးတော့ဆောင်ရွက်နေတယ်ဆိုပြီးတော့စီမံစည်းပွားဝန်ကြီးကနေပြီးတော့ပြောဆိုခဲ့တဲ့အကြောင်းအရာပါဒီမှာဆိုရင်ဒီလက်ရှိဘန်နာနေ့ရဲ့ဒီစီမံကိန်းဘတ်ဂျက်သုံးစွဲမှုတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းပြည်စီမှုအပါအဝင်ငွေကြေးသုံးစွဲမှုဗက်မြားရေးနဲ့ဒီလုပ်ငန်းလက်ကျန်နေပါရေးတွေဒါတွေကိုစက်မှတ်ဆောင်ရွက်နေတယ်ဆိုပြီးတော့အမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဖြစ်တဲ့ဒေါက်တာကန်စော်နေနဲ့ဒါဇန်နဝါရီလ29ရက်နေ့တုန်းကပြည်ထောင်စုလွှတ်တော်မှာပြောကြားလိုက်တာဖြစ်ပါတယ်တိုင်းဒေသကြီးနဲ့ပြည်နယ်ကနေဒီခရိုင်နဲ့ပေါ့နော်မြို့နယ်အဆင့်စီမံကိန်းတွေဒါရီယိုဆိုရင်ဒီတက်ဆိုင်ရာ budget alike ဒီခွဲခြားလောက်ကင်နေတယ်ဆိုပြီးတော့လည်းပဲဝန်ကြီးအနေနဲ့ကပြောဆိုခဲ့ပါတယ်ခင်ဗျဟုတ်ပါတယ်အခုလိုပြောဆိုမှုကတော့ဇန်နဝါရီလ26ရက်နေ့ပြည်ထောင်စုလွှတ်တော်မှာမင်းကြီးမျိုးနယ်လွှတ်တော်အမတ်ဒေါက်ခင်မွှေးလွင်ရဲ့ဆွေးနွေးမှုအပေါ်မှာဝန်ကြီးအနေနဲ့ပြန်လည်ဆွေးနွေးတင်ပြခဲ့တာလည်းဖြစ်ပါတယ်နိုင်ငံတော်စီမံကိန်းတွေကိုအရင်အစိုးရလက်ထက်ကဗဟိုချုပ်ကိုင်မှုပုံစံနဲ့ပဲရွေးဆွဲခဲ့ပြီးတော့လက်ရှိဦးသိန်းစိန်အစိုးရလက်ထက်မှာဆိုရင်ဖွံ့ဖြိုးမှုကိုအခြေခံတဲ့အတွက်အောက်ခြေကနေပါဝင်ရွေးဆွဲရတဲ့စီမံကိန်းပုံစံကိုပြောင်းလဲကျင့်သုံးခဲ့ပါတယ်ဆိုပြီးတော့လည်းဝန်ကြီးအနေနဲ့ပြောခဲ့ပါတယ်ဒီမှာဆိုရင်ဒီဝန်ကြီးရဲ့ပြောဆိုမှုတွေမှာဆိုရင်တော့ဒီ2023-2024ဘန်နာနှစ်မှာဆိုရင်ဒီ KI18 ခုကပေါ့နော်လုပ်ငန်းတွေနဲ့က1583ခု2024-2025ဘန်နာနှစ်မှာဆိုလို့ရှိရင် KI38 ခုကလုပ်ငန်းတွေနဲ့ကတော့ဒီ9109ခုနဲ့2015ခုနှစ်ဒီနိုဝင်ဘာအထိမှာဆိုရင်တော့ KI19 ခုကပေါ့နော်လုပ်ငန်းဒီ3582ခုဒါတွေကိုဆိုလို့ရှိရင်စီစစ်ပြီးတော့ပြည်ထောင်စုအစိုးရအဖွဲ့ဒီစီးပွားရေးကော်မတီကိုတင်ပြထားပြီးဖြစ်တယ်ဆိုပြီးတော့ဝန်ကြီးအနေနဲ့ကဆက်ပြောဆိုခဲ့ပါတယ်နောက်တစ်ခုဆိုရင်ဒီလက်ရှိဘန်နာနှစ်အတွက်ကိုပေါ့နော်တိုင်းဒေသကြီးရဲ့ပြည်နယ်ခရိုင်မြို့နယ်တွေအလိုက်ကိုဆိုရင်စီမံကိန်းတွေဒါတွေကိုဆိုရင်လည်းပဲဒီပြည်ထောင်စုဘတ်ဂျက်ပေါ့နော်တိုင်းဒေသကြီးဘတ်ဂျက်နဲ့အခြားလုပ်ငန်းများဆိုပြီးတော့ဒီခွဲခြားလောက်ကင်နေတယ်ဆိုပြီးလည်းပြောဆိုခဲ့တယ်ဒီစီမံကိန်းတွေရဲ့ငွေကြေးနဲ့ဘန်နာရေးဆိုင်ရာလုပ်ငန်းတွေဒါတွေကိုဆိုလို့ရှိရင်လည်းပဲစီးရင်စစ်ချုပ်ရုံးကနေပြီးတော့စစ်ဆေးနေတာဖြစ်တယ်ဆိုပြီးတော့လည်းပဲဒါပြောဆိုခဲ့တယ်ဆိုပြီးသိရပါတယ်ခင်ဗျ